โอเคป่ะอะกูโหลตัดจี้ผู้สอเว้ยกาโหลตะนิดมาตะยัดเว้ยป่ะเนาะด่าชียาสรอกด่าติติชาลิตะยอกขึ้นอ่ะดีเนี่ยแม่แม่ยัดด่ายุศิณนี่แหละขึ้นเด้ด่าตัดจี้ยุศิณตัดจี้ผู้สอเว้ยกูเนี่ยด่าโหว่าบ่วายิงตะบายิงนี่กูโหกระโดดวนย้ายด้วยแหละด่าเปาะบาเลยชิဟုတ်အဒီနေ့ကကျွန်တော်တို့ဒီအနုပညာမိသားစုတွေအကုန်လုံးတွေ့ဆုံကြရပွဲဆိုတော့သူတို့ကြကြလေးပါပဲဟုတ်တက်ဖြစ်တာပါအဲဒါကြောင့်အဒီနေ့ကလည်းဒါအရန်စီရဲပြီးတော့မုံစီရဲဆိုလို့ရှိရင်လည်းအကုန်လုံးကအာတယောက်တစ်ခုစီဒါစူဒီဒါကြွေးကြတာဆိုတော့ပြောဖို့လည်းကောင်းတဲ့ပွဲလေးပါဟုတ်ဟုတ်အရင်ရင်တော့တပိုးပိုးတိုင်းမျိုးတွေဒါအရင်ကပြည့်တော့ရှိတယ်အဲအဲ့လိုမျိုးမရှိသေးဘူးနောက်နေ့ကြမှာပဲရှိမယ်ဟုတ်ကဲ့ပါဘယ်ဘယ်ကနာလေးဒီမှာကြိုက်တာဟုတ်ဒီမှာတော့အကောင်လုံးကလည်းဒီဟိုဟိုချစ်ချစ်ခင်ခင်နဲ့ပေါ့နော်အကောင်လုံးစီစီရုံနဲ့အကောင်လုံးလှုပ်ကြတာလှူကြတာဆိုတော့ပြောဖို့လည်းကောင်းတယ်ပေါ့နော်နောက်နေ့လည်းပါဝင်ဖို့ရှိပါတယ်ဟုတ်အမှန်နဲ့ဟုတ်တင်းကျုပ်ကတော့တငယ်ချင်းနေမိသားစုနဲ့ပဲလို့မိချွန်းပြီးပဲဖြစ်နေပြီဟုတ်ဘယ်မှာတော့လည်းမတော်ဘူးပြောရောမကျော်ကျေလည်းမကျော်ဟုတ်ဟုတ်ဒီနေ့ကတော့ကျွန်တော်ဆောင်းဝွေးလေးရှိနေရဆိုတော့အပြင်တော့တိတ်မသွားဖြစ်ဘူးဒီမိသားစုတွေကြောတာတော့အဲကိုဆရာသမားတွေကြောတာပဲရှိပါတယ်ဟုတ်ခရိုင်ချီတွေကတော့လို့ခရီးသွားပြစ်တာများတယ်ဟုတ်ခရီးသွားပြစ်အလုတ်နဲ့လို့ခရီးသွားပြစ်တာများတယ်ဒီနေ့ကတော့ရန်ကုန်မှာရှိနေရဆိုတော့တိတ်ပြီးတော့အဲ့လိုအလုတ်မရှိအလုတ်အဲ့လိုမျိုးဒီခရီးမသွားပြစ်ဘူးပေါ့နော်အလုတ်ကိစ္စနဲ့ပဲလို့သွားပြစ်တာများပါတင်းကျစ်ဆိုလို့ရှိရင်ဒါငယ်ရွယ်အချိန်မှာဒါအနုပညာလို့လုပ်တာပေါ့နော်တကယ်လို့ကိုယ်လည်းအသက်ကြီးသွားလို့ရှိရင်အဲဒီလိုမျိုးဒါဆိုလို့ရှိရင်ဝိုင်းရင်တမရင်နေကိုဟိုတကယ်ဟိုဒါလေးတဲ့လေးစားတယ်ပြီးတော့သူတို့လောက်ခဲ့တဲ့ဒီအနုပညာလုပ်ငန်းနေဆိုလို့ရှိရင်လည်းလေးစားတယ်ပြီးတော့အားလည်းအားကြရပေါ့နော်အခုတို့ပြန်တွေ့ခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်အချို့ဘဝရဲ့အနုပညာရှိတယ်ဟုတ်ကဲ့ဒါတော့ဖိုးဖွားရရတော့အဲ့လိုဒါအသက်ကြီးရဲ့ခါမှာဒါအငယ်တက်ကြရဲဒီလိုမျိုးလေးဒါနုပညာရှင်မောင်တို့အားလုံးကဒါစုစုစည်းစည်းနဲ့ဒီလိုမျိုးကတော့ခံရတော့ဖိုးဖွားရလည်းပျော်မယ်လို့ညွှန်တယ်ပါတယ်ဟုတ်ဟုတ်မိုးပွိုင်းမြန်ရဲ့အခါမှာခင်စားချက်ဆိုကျွန်တော်လည်းဒါငယ်လာမှာမဟုတ်ဘူးလေကြီးလာမှာဆိုတော့ဒီကျွန်တော်အသက်ကြီးလာလို့ရှိရင်လည်းအကုန်လုံးဟိုအများလေးစားရတဲ့လူတယောက်ဖြစ်အောင်ပြီးတော့ကိုယ်ငယ်ရွယ်အချိန်မှာပို့ပြီးတော့ဒီအနုပညာလုပ်တင်မှာလည်းပို့ပြီးတော့ဒီပို့ပြီးတော့စူးစမ်းရမယ်ပို့ပြီးတော့မှတ်ကြောက်ထင်အောင်လို့ပို့ပြီးတော့လုပ်ထားမယ်ပေါ့နော်အဲဒါဆိုကိုယ်အသက်ကြီးလာလို့ရှိရင်လည်းဟိုငယ်ရွယ်လူတွေကပို့ပြီးတော့ဟိုလေးစားရတဲ့လူတယောက်ဖြစ်မှာပေါ့အဲ့ဒီမြန်လို့ရှာမှာတော့အခုရုပ်ရှင်ရိုက်ဖို့ရှိရဲ့အာ17လပိုင်းနောက်စမယ်ပေါ့နော်ဂျာထဲမှာတော့အခုကြော်ညာရဲ့ကလန်ဒါအဲ့ဒါလေးရိုက်ပြိုက်ဖြစ်နေပါတယ်ဟုတ်ကဲ့โอเคပါချဲပြိသက်ကြီးအာလူတင်းချင်မှာပြောရှင်ကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်လေးကိုလူပြင်းနဲ့ပတ်သက်ပြီးတော့လူလေးတွေလည်းပို့မယ်ဆိုတာလည်းပြောပေးပါအဲမောင်လေးလည်းဒီနိမိတ်ညာနဲ့ပတ်သက်ရင်အလိုသူလက်တော်ဝါဒနာပါတယ်ဆိုတော့အလိုတကယ်ဟိုပြိသက်ချစ်တဲ့အနုပညာရှင်ပြီးတော့ဘက်ကရက်တာမျိုးဆိုတေးဥဆောင်နိုင်တဲ့ဟိုတေးဥဆောင်ကောင်တယောက်ဖြစ်စေချင်တယ်အဲ့ဒါမှပို့ပြီးတော့ကရက်တာမောင်ဆောင်ဝင်မှအာဒါတေးဥဆောင်ကောင်ဖြစ်မှာဆိုတော့လေအဲဝိုင်းလုံးပေးရတော့ဘယ်လိုမျိုးဒီခုခုဆိုလို့ရှိရင်ဒီနိမိတ်ညာနဲ့ပတ်သက်လို့မောင်လေးမသိရမျိုးဆိုလို့ပြောပြပေးရမျိုးရှိပါတယ်တော်တော်များတော့တัวသူပဲလောက်တာများပါတယ်နောက်ဆုံးပြီးပါတယ်ဒီတော့မကြောက်ရသေးဘူး။ငါပြင်းနေမှာကြောက်မယ်။အဒီနေ့လေလာပြင်းနေရ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ညကြောင်မ။အဲကျွန်တော်တို့ဒီအချိန်မှာတော့ဒီအနုပညာဝန်ဆာဖြစ်နေရပေါ့နော်။ကျွန်တော်အများကြီးလေးလာနေရပြီးတော့ရုပ်ရှင်တွေလည်းကြည့်ဖြစ်တယ်ပြီးတော့စာရည်လည်းဖတ်ဖြစ်တယ်။ဟုတ်ဒီရှေ့ဆက်လောက်ရမဲ့ဒီဟိုအလုပ်တွေခြေလှမ်းတိုင်းကိုကျွန်တော်အကောင်းဆုံးဖြစ်အောင်လို့ကြိုးစားနေပါတယ်ဟုတ်။အမကကိုယ်ရိုက်တော့လား။ကြာ။အမကကိုယ်ရိုက်တော့လား။ဟုတ်ကဲ့ကိုယ်ရိုက်တော့ပါပဲ။အမဟုတ်။အဲ့တော့မနေ့ဟုတ်ကဲ့ပါအဒီတတင်းချစ်မှာပေါ့ပြိတ္တတွေအားလုံးကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့မြတ်ဆုတောင်းဝေးပါတယ်ဟုတ်ဟုတ်ကဲ့